ကျွန်တော်တို့အနေနဲ့ laptop တွေဝယ်မယ်ဆိုလို့ရှိရင်ဈေးတစ်ခုတည်းကိုကြည့်ပြီးဝယ်တာကြောင့်နောင်တရဘူးတဲ့သူတွေရှိပါတယ်အထူးသဖြင့် use laptop လေးဝယ်တော့မယ်ဆိုလို့ရှိရင်ဒီ၅ချက်ကိုမစစ်ပင်နဲ့မဝယ်ပါနဲ့ဘာချက်လေးတွေဆိုတာကျွန်တော်ပြောပြပါမယ်ဆိုတော့နံပါတ်1အနေနဲ့ကတော့ battery ဖြစ်ပါတယ်ကျွန်တော်တို့ laptop တစ်လုံးကိုဝယ်တော့မယ်ဆိုလို့ရှိရင် battery ကိုအရင်ဆက်ရပါမယ်တာမန် battery တွေကပုံမှန်အားဖြင့်တနာရီခွဲကနေ2နာရီကြားမှာအားခံရပါမယ်ဒီထက်နည်းပြီးတော့ battery အားကုန်တာမြန်နေတယ်ဆိုလို့ရှိရင်ဒါက battery ပြဿနာဖြစ်နေတာပါဆိုတော့ကျွန်တော်အနေနဲ့တရားမျိုးဝင်ပြီးတယ်ဆိုလို့ရှိရင် battery လဲရရင်လဲရမယ်မလဲရဘူးဆိုလို့ရှိရင်အားသွင်းကြိုးတက်ပြီးတော့သုံးနေရပါမယ်နံပါတ်2အနေနဲ့ကတော့ keyboard ဖြစ်ပါတယ်ဆိုတော့ keyboard ကကြတော့ကျွန်တော်တို့မဝယ်ခင် keyboard မှာရှိတဲ့ key တစ်လုံးချင်းစီတိုင်းအလုပ်လုပ်ဖို့လိုအပ်ပါတယ်ကျွန်တော်အနေနဲ့ keyboard မှာရှိတဲ့ key တစ်ခုခုကပြဿနာဖြစ်နေတယ်ဆိုလို့ရှိရင် error တက်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ keyboard ကလဲမယ်ဆိုရင်တစ်ခုလုံးလဲရပါတယ် keyboard ကဈေးများတဲ့ထဲမှာပါတဲ့အတွက်ကြောင့်ကျွန်တော်တို့ teacher cue set စစ်ဆေးဖို့လိုအပ်ပါတယ်နံပါတ်3အနေနဲ့ကကြတော့ကိုဝယ်မဲ့ keyboard က SSD နဲ့လာတာလား HDD နဲ့လာတာလားဆိုတော့စစ်ဆေးပေးပါ SSD ကတော့ solid state drive လို့ခေါ်ပြီးတော့ HDD ကတော့ hard disk drive လို့ခေါ်ပါတယ်ကျွန်တော်တို့ဝယ်မဲ့ laptop က SSD နဲ့မလာဘဲနဲ့ HDD နဲ့လာတယ်ဆိုလို့ရှိရင် keyboard ကနှေးဖို့တေချာပါတယ် HDD နဲ့လာတဲ့ set တွေကအရန်ကိုလေးတက်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဝင်မဲ့ laptop က SSD နဲ့ဖြစ်ဖို့အရေးကြီးပါတယ် i5 ချင်းတူရင်တော့မှ SSD နဲ့လာတဲ့ laptop ကအများကြီးသုံးရတာအဆင်ပြေပြီးတော့သုံးရတာမြန်ဆန်ပါတယ်နံပါတ်4တစ်ချက်ကကြတော့ RAM ပါဒီ RAM ကကြတော့ multitasking လုပ်တဲ့အခါမှာအရင်အရေးကြီးပါတယ်ကျွန်တော်အနေနဲ့ multitasking ကဘာလဲဆိုလို့ရှိရင်တပြိုင်တည်းမှာ application 2ခု3ခုကိုတပြိုင်တည်းသုံးနေတာမျိုးကိုပြောချင်တာပါကျွန်တော်အနေနဲ့ RAM 4လောက်ပဲရှိတယ်ဆိုလို့ရှိရင် office use လောက်ပဲအဆင်ပြေပါတယ်ကဲလို့မှကိုက office use တွေကိုတခါတည်း light editing တွေကိုပါသုံးချင်တယ်ဆိုလို့ရှိရင်တော့ RAM 8လောက်လိုအပ်ပါတယ်ကိုက video editing တွေ gaming တွေနဲ့ professional work တွေလုပ်မယ်ဆိုလို့ရှိရင်တော့ RAM 16လောက်လိုအပ်ပါတယ်ကျွန်တော်တို့အနေနဲ့ဝယ်မယ်ဆိုရင်ကိုယ့်ရဲ့ laptop က RAM ဘယ်လောက်လိုအပ်လဲဆိုတာကိုစဉ်းစားပြီးတော့မှဝယ်ရပါမယ်နောက်ဆုံးတစ်ချက်နဲ့နံပါတ်5ချက်ကတော့ CPU generation ပါကျွန်တော်တို့အများစုက i5 ဆိုတာနဲ့အဆင်ပြေပြီလို့ထင်တတ်ကြပါတယ် i5 ချင်းတူပြီးတော့မှ generation အနှိမ့်အမြင့်ကွာနေတယ်ဆိုလို့ရှိရင်သုံးတာလည်းအများကြီးကွာသွားပါလိမ့်မယ် i5 ကိုမှ 4th gen ပဲဆိုလို့ရှိရင်တော့ဒါကဟောင်းတဲ့ laptop တွေထဲမှာပါသွားပါပြီ i5 ကိုမှ 8 generation လောက်ဆိုလို့ရှိရင်တော့အဆင်ပြေတဲ့ laptop တွေမှာပါပါတယ် i5 ကိုမှ10 generation နဲ့အထက်ဆိုလို့ရှိရင်တော့ဒါကကောင်းတဲ့ laptop ဖြစ်သတ်မှတ်လို့ရပါပြီဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ laptop ဝယ်တော့မယ်ဆိုလို့ရှိရင်နောင်တမရအောင်လို့ဒီ5ချက်ကိုအရင်ဆုံးစစ်ဆေးပေးကြပါဒါကြောင့်မလို့ကျွန်တော်တို့က laptop ဝယ်မယ်ဆိုလို့ရှိရင်ဈေးတစ်ခုတည်းကိုမကြည့်ပါနဲ့ဒီကျွန်တော်ပြောတဲ့5ချက်ကိုတေချာစစ်ဆေးပြီးမှဝယ်ပါမဟုတ်လို့ရှိရင်ငါဘာလို့ဒါကိုဝယ်မိလဲဆိုပြီးတော့နောင်တရနေပါလိမ့်မယ်မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုလို့ရှိရင် like share comment လေးတွေလုပ်ပေးသွားကြပါဆိုတော့နောက်ဗီဒီယိုမှာပြန်တွေ့ပါမယ်